အမျိုးသားတွေပြည်ပထွက်အလုပ်လုပ်ခွင့်ကိုအသက်ကတ်သတ်ချက်နဲ့ခွင့်ပြုပေးထားတဲ့နောက်ပြည်ချင်းနိုင်ငံကိုလက်မှတ်ကင်ထားသူတွေအနေနဲ့ PV ကိုပြောင်းလဲလျှောက်ထားခွင့်ကိုထပ်မံပိတ်ပင်လိုက်တာဟာအဖြေမဟုတ်ဘူးလို့အလုပ်သမားရေးဆောင်ရွက်သူတွေကထောက်ပြကြပါတယ်။အမျိုးသားတွေအပေါ်ပြည်ပထွက်ခွင့်ကန့်သတ်လိုက်တဲ့အချိန်ကနေစပြီးတခြားသောပြည်ပထွက်ခွာမှုတွေအပေါ်တင်းကျပ်ဆောင်ရွက်လာနိုင်ပွဲရှိတယ်လို့ကြိုတင်သုံးသပ်ခဲ့ကြောင်းပြည်ပထွက်ခွာခွင့်အပေါ်လိုက်လံပြီးတင်းကျပ်ထိန်းချုပ်နေတာကအဖြေမဟုတ်ကြောင်းပညာရေးနဲ့ဖွံ့ဖြိုးတိုးတက်ရေးဖောင်ဒေးရှင်း FAD မှအလို့သမားတာဝန်ခံဦးမင်းဦးကစီရင်လိုက်တဲ့ဌာနကိုပြောပါရယ်နောက်တစ်ခုကကျတော့ဒီနိုင်ငံသားကိုအခုဟိုလားသူတို့ကအာထင်တာတော့ရာဟိုတန်နေတဲ့လူတွေပေါ့အစိုးရကတန်နေတဲ့လူတွေနည်းနည်းကမြေမုတ်ကြီးတွေကိုထွက်ပြီးတော့အာသင်ကြောင်းပြီးတော့ဒီသူတို့ဒီကျွမ်းနေပတ်သက်တဲ့ဟာတွေသူတို့ဆန့်ကျင်တဲ့ကိစ္စတွေလုံးမှာဒီလိုနဲ့အခွင့်အရေးတွေနိုင်ငံတကာတိုင်ဝမ်နဲ့ပူးပေါင်းပြီးတော့လုပ်မယ်အတမျိုးတွေကိုသူတို့အစိုးရပြီးတော့လုပ်တယ်ဟာပေါ့အဲ့ဒီဟာဖြစ်ပေါ်လာတဲ့အကျိုးဆက်ကိုသူတို့မလိုလားလို့ပေါ့ဗျာဒါကတော့ဘလို့မှဒါကတော့အဖြေမှမဟုတ်တာပဲပြောရမယ်ဆိုရင်ဒီတစ်ခုလည်းဟောဂျန်တဲ့ဟာတွေအပိုင်းပိုင်းဂျန်တဲ့အစိတ်ပိုင်းအများကြီးရှိတယ်ဒီပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ဆန့်ကျင်မှာအခုဟာအခြေအနေကတော်လေးကိုဟိုပါပေါ့စနစ်တကျဘာမှမရှိတော့အကုန်လုံးဟိုယူရင်းသွားပြီလို့ကျွန်တော်တို့ကပြောမယ်ဆိုတော့ပြောလို့ရတာပေါ့နော်အဲ့တော့တခုဖြစ်တယ်ဆိုလို့ချင်းအဲ့ဒီမျိုးဟိုအမိန်ပေးပြီးတော့ဟိုပြေးလိုက်တာရက်လိုက်ရက်ခိုင်းတာနဲ့အဲ့လိုမျိုးကပြေးလေတော့တာမဟုတ်တာတတိနားလေပညာရှင်နေနဲ့ဒါတွေကဘာကြောင့်ဖြစ်တယ်လားဒါမျိုးဖြစ်အောင်လို့ဘယ်လိုလုပ်မလဲဖြစ်နေတဲ့အတော့ဘယ်လိုဖြေရှင်းမလဲဆိုရအဲ့လိုမျိုးလုပ်ရပါတယ်ပြပထွက်အလုပ်လုပ်ခွင့်ကန့်သက်ချက်တွေကြောင့်ပြည်ချင်းနိုင်ငံကိုလက်မှတ်ကိုင်ဆောင်ထားသူတွေဟာPV ကိုပြောင်းလဲလျှောက်ထားပြီးပြည်ပနိုင်ငံကိုထွက်ခွာဖို့ပြင်ဆင်နေကြတာဖြစ်ပါတယ်။အဲ့ဒီနောက်ဇွန်လ6ရက်နေ့ကနေစတင်ကပြည်ချင်းနိုင်ငံကူးလက်မှတ်တက်တန်းရှိသူတွေအနေနဲ့ PV ကိုပြောင်းလဲလျှောက်ထားခွင့်ကိုပိတ်ပင်လိုက်တာပါ။နိုင်ငံတကာနိုင်ငံရဲ့နိုင်ငံသားဝင်ဝင်ရရှိမှုထဲမှာပြည်ပထွက်ခွာအလို့လုပ်ကန်ကြတဲ့နိုင်ငံသားတွေဟာတစ်ခုအပါအဝင်ဖြစ်ပေမဲ့လည်းအဲ့ဒီနိုင်ငံသားဝင်ဝင်ရရှိနေတဲ့ဈေးကွက်အပေါ်ကန့်သက်ပိတ်ပင်နေတာကနိုင်ငံရေးနဲ့ပတ်သက်ဆွံ့နေမှုရှိနိုင်တယ်လို့အလို့သမားရေးဆောင်ရွက်သူတွေကသုံးသပ်ကြပါတယ်။ပြပထွက်ခွင့်အပေါ်ကန့်သက်တဲ့အခါမှာတော့မှားရွံ့တဲ့နီလန်ဖြစ်ပါကမိမိပြည်သူသားလျင်ဒုက္ခရောက်ကြမှာဖြစ်တယ်လို့ Oregon Workers Organization မှဒါရိုက်တာကိုနိုင်အောင်ကစီရင်တဲ့သတင်းဌာနကိုပြောပါတယ်။ဒီကအကြောင်းရင်းကိုပြန်ကြည့်မယ်ဆိုလို့ရှိရင်တော့ဒီစိတ်မမထမ်းမနေရဆိုတဲ့ဥပဒေကြောင့်ဒီလိုနီလန်ဘုံဆုံးတဲ့ဒီလိုတွေကိုကန့်သက်တာဖြစ်တယ်ပေါ့။ဒီကန့်သက်တာကနီလန်မှောက်တဲ့ခါကျရင်ဒီအထောက်အကူရှိတဲ့သူတွေဖြစ်လာမယ်၊လူကူးကူးမှုတွေပုံများလာမယ်၊အမျိုးသမီးတွေပေါ်မှာကြံဖတ်မှုတွေပုံများလာမယ်ဒါတွေကဆိုရင်စရာဖြစ်တယ်ပေါ့အခုလက်ရှိအခြေအနေရဆိုလို့ရှိရင်မြန်မာနိုင်ငံမှာရှိတဲ့ဒီလူငယ်လူရွယ်တွေကတို့မြန်မာကဒီ passport စာအုပ်ရဖို့ကိုပဲဒီကဥတည်ပြီးလုပ်ဆောင်နေရတဲ့ခါကျရင်ဒီဗာဗီဖီဖီဒီလူတွေကတော့ PG စာအုပ်ပေးရရ PV စာအုပ်ပေးရရဒီလူတွေကတော့ထွက်ခွာမှာဖြစ်တယ်ဒီဆိုရင်စရာတခုဖြစ်တာက PV စာအုပ်နဲ့ထွက်သွားတဲ့ခါကျရင်ဒီအလုံးဟိုဟာဒီတရားမဝင်အလုပ်သမားတွေတို့မြန်မာဖြစ်ကုန်ပါဘူးပြရတယ်ပေါ့နော်ဒီဥမာ PG စာအုပ် PV နဲ့ကအလုပ်လုပ်လို့မရဘူးလုံးလုံးမရတဲ့ခါကျရင်ဒီပြည်စာအုပ်တွေဒီပြောင်းလို့ရရင်တော့ပြောင်းမယ်ပြောင်းလို့မရဘူးဆိုလို့ရှိရင်ပြည်ဝင်နဲ့လုံးလုံးမရဘူးလုံးလုံးမရဘူးဆိုလို့ရှိရင်အဲတမအလုပ်သမားတယောက်လိုအထောက်အထားရှိတဲ့သူတွေဖြစ်ကုန်ပါဘူးများလာတာပေါ့နော်ဒီဘယ်လိုဖြစ်ဖြစ်ဒီရှင်းပြောင်းလို့သမားတွေပုံမှာတော့ဒီထင်းချုံလို့မရနိုင်ဘူးပေါ့ဒါအပြင်ခွင့်ပြန်ရွှေ့ပြောင်းလုပ်သားတွေထဲကမှပြည်ပအလုပ်ကင်တက်တည်ခံကတ် OWIC မရှိသူတွေအနေနဲ့ပြည်ပမှာရှိစဉ်ကလဆယ်မိသားစုထံလွှဲပို့ငွေအထောက်အထားပြသနိုင်မှသာအဲ့ဒီကတ်ကိုထုတ်ပေးမှာဖြစ်တယ်လို့အလို့သမားညွန်ကြားရေးဦးစီးဌာနကထုတ်ပြန်ထားပါတယ်။အဲ့ဒီကတ်ရရှိမှသာပြည်ပကိုပြန်လည်ထွက်ခွာနိုင်မှာဖြစ်ပြီးမိသားစုထံပြည်ပကနေတရားဝင်လွှဲထားတာမရှိသူတွေအနေနဲ့ International Money Transfer ဖြစ်တဲ့ Western Union, IME, RIA, MoneyGram စတဲ့တရားဝင်ငွေလွှဲလုပ်ငန်းတွေကနေမိမိထံပြည်ပရှိအလို့ရှင်ဒါမှမဟုတ်မိတ်ဆွေတူဦးမှာတရားဝင်ငွေလွှဲထားတဲ့အထောက်အထားပြနိုင်မှာကရနိုင်ကြောင်းလည်းသိရပါဗျ။အခုလိုမျိုးလွှဲပို့တဲ့အခါမှာတော့ဥပမာအနေနဲ့ထိုင်းပြန်ဆိုပါကလစာချက်၈သိန်းရပါကလစာရဲ့25ရာခိုင်နှုန်းတစ်လလွှဲပို့ရမယ့်ငွေပမာဏ2သိန်းဖြစ်ပြီး၈သိန်းလွှဲထားပါက၄လစာအကျုံးဝင်မှာဖြစ်ကြောင်းလည်းသိရပါဗျ။